အခုပြောမယ့်အကြောင်းအရကတော့သုတေသနစာတန်းမှာပါရှိတဲ့ခေါင်းစဉ်ကိုဂူတွေက abstract အကြောင်းပဲဖြစ်ပါတယ် abstract ဆိုတာဒီသုတေသနလုပ်ငန်းစဉ်တစ်ခုဒါမှမဟုတ်သုတေသနစာတန်းတစ်ခုလုံးရဲ့အနှစ်ချုပ်ဖြစ်ပါတယ်ဒါကြောင့်မလို့သုတေသနလုပ်ငန်းအားလုံးပြီးမြောက်သွားမှဒါမှမဟုတ်သုတေသနစာတန်းရေးသွားပြီးမှသာရင်ဖော်ပြရမယ့်နေရာတစ်ခုဖြစ်ပါတယ်သုတေသနစာတန်းတစ်စောင်မှာ main body ပေါ့နော်သုတေသနစာတန်းရဲ့ main body မှာအခုပြထားသော introduction ဆိုတဲ့ကဏ္ဍ research method ဆိုတော့ကဏ္ဍ research and discussion ဆိုတော့ကဏ္ဍနဲ့ conclusion ဆိုတော့ကဏ္ဍတွေပါဝင်ပါတယ်ဒီကဏ္ဍ၄ရပ်ပြီးသုတေသနလုပ်ငန်းစဉ်6ဆင့်ပေါ့နော်သုတေသနလုပ်ငန်းစဉ်အစားဆုံး6ဆင့်ကိုလွှမ်းခြုံဖော်ပြနိုင်သောကဏ္ဍ၄ခုပဲဖြစ်ပါတယ်ဒါကြောင့်မလို့သုတေသနစာတန်းရဲ့အနှစ်ချုပ်ဆိုတာဒီကဏ္ဍတစ်ခုချင်းစီမှာရှိနေတော့အဓိကကြားတဲ့အချက်တွေကိုဖော်ပြရမှာဖြစ်ပါတယ်။ကဏ္ဍတစ်ခုချင်းစီအလိုက်မှာလည်းပဲအဓိကကြားတဲ့အချက်တွေရှိနေတာပေါ့နော်။ဥပမာ intro ဆိုခဲ့ရင်လည်း intro လိုက်ရှိမယ် research method မှာဆိုခဲ့ရင်လည်း research method မှာရှိနေပေါ့နော်။ဒါကြောင့်မလို့သုတေသနစာတန်းရဲ့အနှစ်ချုပ်ဒီဒီကဏ္ဍ၄ခုမှာရှိနေသောတစ်ခုချင်းစီလိုက်အဓိကကြားသောအချက်တွေကိုဖော်ပြရမှာဖြစ်ပါတယ်။အဲ့တော့အခုကြားထားသောကာကြီးအနေနဲ့ပေါ့နော်။ဒီအချက်၅ချက်ဒီသုတေသနစာတန်းရဲ့အနှစ်ချုပ်မှာပါရှိနေပါတယ်။နံပါတ်ကာကြီးပေါ့သုတေသနပြုရသောရည်ရွယ်ချက်သူတည်တနာပြောရတဲ့ရည်ရွယ်ချက်ဆိုတာဒီသူတည်တနာ research problem ပေါ့နော်သူတည်တနာပြောရတဲ့ရည်ရွယ်ချက်ဆိုတာဒီ research problem ကိုဖြေရှင်းခြင်းတာဒီသူရဲ့ရည်ရွယ်ချက်ပဲဒါကြောင့်မလို့ research problem ဘာလဲဆိုတာကိုသိရဆိုခဲ့ရင်ဒီသူတည်တနာပြောရတဲ့ရည်ရွယ်ချက်ဘာလဲဆိုတာကိုသိမှာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင် research plan ဒီ introduction ဆိုတော့နေရာမှာပေါ်ပြထားတာဖြစ်တဲ့အတွက်နံပါတ်ကကြီးဒီ introduction မှာပါရှိသောအဓိကကျသောအချက်တစ်ချက်ကို abstract မှာကောင်းလို့ပေါ်ပြခြင်းဖြစ်ပါတယ်အခုနံပါတ်ခွေးကသုတေသနပြုလုပ်တော့အကြောင်းအရာသုတေသနပြုလုပ်တော့အကြောင်းအရာဒီဘယ်ကနေသိနိုင်တာလဲဆိုရင် hypothesis ကနေသိနိုင်ပါတယ် hypothesis ဆိုတဲ့သဘောတရားအရာဘယ်အရာကိုဘယ်လိုမျိုးလုပ်လိုက်မယ်ဘယ်လိုမျိုးပြောင်းလိုက်မယ်ဆိုတဲ့ရင်ဘယ်အရာကဘယ်လိုမျိုးဖြစ်သွားပြီးတော့ဘယ်လိုရလဒ်တွေရလာပါလဲဆိုတဲ့ညွှန်းပြချက်ဖြစ်တာ။ဒါကြောင့်မလို့ hypothesis ဒီဘယ်လိုအရာတွေကိုပြောင်းလဲဆန့်သက်ထားတာလဲဘယ်လိုအခြေအနေတွေမှာဆန့်သက်မှုပြုလုပ်ထားတာလဲဆိုတဲ့အခြေအနေကိုဖော်ပြတာဖြစ်တဲ့အတွက်သုတေသနပြုလုပ်တော့အကြောင်းအရာဒီဘယ်ကနေရနိုင်တာလဲဆိုတဲ့ရင် hypothesis ပါရှိတဲ့ introduction ဆိုတော့ကဏ္ဍကနေရနိုင်တာဖြစ်ပါတယ်။အဲ့တော့ introduction ဒီသုတေသနလုပ်ငန်းစဉ်မှာလည်း research problem နဲ့ hypothesis ကိုပုံစားပြုရေးသားထားတဲ့နေရာဖြစ်တဲ့အတွက် abstract မှာလည်းပဲ introduction နဲ့ပတ်သက်တဲ့အဓိကကျသောအချက်တွေဒီနှစ်ချက်ဖြစ်တဲ့ရည်ရွယ်ချက်နဲ့အကြောင်းအရာကိုရှာဖွေပြီးတော့ရေးပြရမှာဖြစ်ပါတယ်။နောက်ထပ်နံပါတ်ကနေကတော့မိမိဒီပဲနီးလန်းနဲ့သုတေသနပြုခဲ့တယ်။မိမိသုတေသနပြုခဲ့တော့နီးလန်းဒါဒီသုတေသနစာတန်းရဲ့ဘယ်နေရာကနေရမှာလဲဆိုရင်နံပါတ်5ပေါ့နော် research method ကနေရမှာဖြစ်ပါတယ်။နံပါတ်ကကြီးကတော့သုတေသနရဲ့ရလဒ်ပေါ့။ဒါဒီသုတေသနစာတန်းရဲ့နံပါတ်6 research and discussion ဆိုတဲ့နေရာကနေရမှာဖြစ်ပါတယ်။နောက်ဆုံးနံပါတ်5သုတေသနရလဒ်ရဲ့အသီးပွင့်ဆိုတာဒီသုတေသနစာတန်းမှာဖော်ပြထားသော conclusion ဆိုတဲ့နေရာကနေရမှာဖြစ်ပါတယ်။အဲ့တော့ဒီအချက်၅ချက်ဒီသုတေသနစာတန်းမှာပါတဲ့ကဏ္ဍ၄ရဲ့စလုံးရဲ့အဓိကကျသောအချက်တွေကိုလွှမ်းခြုံဖော်ပြနိုင်တာဖြစ်တဲ့အတွက် abstract မှာဒီအချက်၅ချက်ဒီပါဖို့ပါရှိတင်တာဖြစ်ပါတယ်ဒီအချက်၅ချက်ကိုဟိုတို့နားလည်လွယ်အောင်ဖြစ်အောင်ပြောရမယ်ဆိုခဲ့ရင်တော့ဘယ်၅ပဲပေါ့နော်ဘယ်၅ပဲပေါ့နော်ပထမဆုံးကဘယ်ပြဿနာကိုဖြေရှင်းချင်တာလဲတနည်းအားဖြင့်လုပ်မယ်ဆိုရင်တော့ရည်ရွယ်ချက်ဒီပါတယ်ဘယ်လိုအခြေအနေအတွက်သုတေသနကိုလုပ်ဆောင်ထားတာလဲဘယ်နည်းလမ်းတွေကိုအသုံးပြုထားတာလဲဘယ်ရလဒ်တွေကိုရရှိခဲ့တာလဲဘယ်လိုမျိုးအကျိုးဖြစ်ထွန်းမှုတွေကိုရရှိစေတာလဲဆိုတော့အချက်၅ချက်ဒီသုတေသနစာတမ်းရဲ့ abstract မှာထည့်သွင်းဖော်ပြတင်ပါတယ်အဲ့တော့စာဖတ်တဲ့သူအနေနဲ့စဉ်းစားကြည့်ကြပါစို့စာဖတ် as ဒီစာတမ်းတစ်စောင်ကိုဖတ်တဲ့သူပေါ့နော်ဒီ abstract ရဲ့ abstract ကိုကြည့်လိုက်တဲ့အချိန်မှာ abstract ထဲမှာသုတေသနပြုရတဲ့ရည်ရွယ်ချက်ကိုစာဖတ်သူအနေနဲ့တွေးပြီးဆိုရင်ဒီသူအတွင်းထဲမှာစာတွေကိုဆက်ပြီးတော့ဖတ်ဆရာမလို့ဝယ်နေတဲ့ဒီစာတမ်းဒီ hello resource program ကိုဖြည့်ရှင်းထားတာပါဆိုတာကိုခမန်းသိရှိနိုင်မှာဖြစ်ပါတယ်
ဒီလိုပဲနမခါဝေဖြစ်တဲ့သူတေသနာပြုတဲ့အကြောင်းအရာကို abstract မှာဖော်ပြထားခဲ့မယ်ဆိုလို့ရင်စာဖတ်သူအနေနဲ့လည်းပဲ or to the to your hypothesis ကဘယ်လိုအခြေအနေမျိုးရှိတာပါလဲဆိုတာကိုခံမှန်းသိဖို့ရပါတယ်အလားတူပဲเนาะ abstract မှာမြင်နေရတဲ့သူတေသနာပြုတဲ့နီလန်ဥပမာပဲ software ကိုအသုံးပြုပြီးတော့ဖြင်းရှင်းထားတယ်ဒါပေမဲ့ဘယ် method တွေကိုအခြေခံပြီးတော့ရှင်းထားတယ် prototype တွေစောက်ပြီးတော့ရှင်းထားတယ်စသည်ဖြင့်ပေါ့နော်မင်းဒီသူတေသနာပြုတဲ့နီလန်အတွက်အဓိကကြားတဲ့အချက်တွေကိုဖော်ပြထားခြင်းအပြင်တော့ကောင်းအဓိကကြားသောရလက်တွေကိုဖော်ပြထားခြင်းအပြင်တော့ကောင်းဒီသူတေသနာရဲ့အသီးပွင့်ပေါ့နော်အကျိုးရလက်တွေကိုဖော်ပြထားခြင်းအပြင်နဲ့စာဖတ်သူအနေနဲ့အတွင်းထဲရစာတွေကိုမဖတ်ခင်ကလေးကဒီစာတန်းဒီမိမိအနေနဲ့ပြီးကျင်တော့မိမိနဲ့ကိုက်နေတော့စာတန်းဟုတ်ဖို့ဆိုတာကိုဟိုဒီအချက်ကြီးကနေအေးတရှိနားနေနိုင်တာဖြစ်ပါတယ်။ဒါကြောင့်မလို့ abstract မှာအခုဖော်ပြထားသောအခြေအနေ၅ရက်ပြီးပါရှိတင်ပါတယ်။အဲ့တော့ပါရှိတင်ပါတယ်လို့ဆိုတာပေါ့နော်။ abstract တိုင်း abstract တိုင်းဒီအချက်၅ချက်စလုံးပါမယ်လို့တော့ဆိုလိုခြင်းမျိုးမဟုတ်ပါဘူး။အကယ်လို့များပါခဲ့မယ်ဆိုပေရင်တော့စာတန်းတစ်ခုလုံးကိုလွှမ်းခြုံဖော်ပြနိုင်တယ်။သူတည်တနာလုပ်ငန်းစဉ်6ဆင့်စလုံးကိုလွှမ်းခြုံဖော်ပြနိုင်တာဖြစ်တဲ့အတွက် abstract မှာဒီအချက်၅ချက်ပါရှိတင်တယ်လို့ပြောရခြင်းဖြစ်ပါတယ်။